sana, Tabora, babae, Doa, Kau. ကျွန်တော်တို့ဒိုင်ဆောင်သားတဲ့နံပါတ်ကတော့စိတ်ကမ်းမျိုးနဲ့ပြီးပါပဲစီပဲမွေးပွားလာတဲ့သားသမီးတွေလို့ကျွန်တော်တို့တွေကသိရင်ဒီအထိခံစားသွားရမှာဖြစ်တယ်ဘိုးတော်မျိုးနဲ့လမ်းတော်မျိုးနဲ့လည်းကိုပေါက်တဲ့နယ်ဆိုတာကတော့လုံးဝမလုံသင့်တဲ့လောက်ကြီးတစ်ခုဖြစ်တယ်လို့ဒီနေရာကနေပြောထုတ်ပါတယ်ခင်ဗျာဒီကမျိုးနဲ့ဖြစ်သိမ်းတာမဖြစ်သိမ်းတာကပါတီနေနဲ့ဘလောက်အရေးပါလ
အဓိကထိခိုက်နစ်နာမယ်အဖွဲ့အစည်းကတရားဝင်ဆိုရင်နှစ်ခုလောက်ပဲရှိနိုင်ရဲ့ထင်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့စိတ်ကူသူတို့ရဲ့ရည်ရွယ်ချက်ကတန်တန်မျိုးနယ်ကိုအရှိန်အောင်နှချမ်းခွဲမယ်စိတ်ကမ်းမျိုးနယ်ကိုဖျက်မယ်ဝေဒီဘုံအခြေခံဥပဒေအရမျိုးနယ်ပေါင်း330ပဲရှိရမယ်ဆိုတဲ့အတိုင်းပဲစိတ်ကမ်းမျိုးနယ်ကိုဖျက်ပြီးတော့လှန်တန်အောင်နှချမ်းခွဲမှာဖြစ်တယ်အဲ့တော့လှန်တန်အောင်နှချမ်းခွဲမယ်ဆိုတဲ့အချိန်မှာအရှိန်ချမ်းအနောက်ချမ်းဒီစိတ်ကမ်းမျိုးနယ်ကနေပြီးတော့အခုလက်ရှိတာဝန်ယူထမ်းဆောင်နေတဲ့အစိုးရအဖွဲ့အစည်းအားလုံးကလှန်တန်ရအနောက်ချမ်းဒုံမှုလှန်တန်အရှိန်ချမ်းအကုန်လုံးရွှေ့လိုက်တွေ့ဦးစီပင်လာဝကစီမံကိန်းအကုန်လုံးဒီအစ်တတိုးချလိုက်တဲ့ဆိုင်တန်မျိုးနယ်ကိုရွှေ့လိုက်မှာဖြစ်တယ်။အဲ့တော့ရွှေ့လို့မရဘဲနဲ့ဖြစ်သိမ်းပြရမှာအဖွဲ့ကတာမန်အဖြစ်တော့ကိုသေးတလောက်နှစ်ဖွဲ့ပဲရှိတယ်။ပထမတစ်ဖွဲ့ကတော့ကိုတို့တွေပါတီအနေနဲ့ကတော့လုံးဝဖြစ်သိမ်းပြလိုက်ရမှာဖြစ်တယ်။ဒုတိယတစ်ဖွဲ့ကတော့ခုနကအဆိုရှင်လည်းပြောသွားတယ်မျိုးနယ်တန်ခါနိုင်ကအဖွဲ့ဆိုတာဖြစ်သိမ်းပြလိုက်ရတာပဲ။အဖွဲ့ဒီနှစ်ဖွဲ့ထဲမှာကိုတို့တွေပဲပါနေ။အဲ့တော့ထိကမ်းမျိုးနယ်ကိုဖြစ်သိမ်းရင်ပါတီတွေဘလောက်ထိထိကိုင်းနေနာမလဲဆိုလို့ရှိရင်တော့ထိကိုင်းမျိုးနဲ့အတွက်တင်မဟုတ်ဘူးကိုတို့ပြောင်းကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီအတွက်ပါအများကြီးထိကိုင်းနေတာဘာဖြစ်လို့လဲဆိုလို့ရှိရင်၃ကြိမ်ပြိုင်၃ကြိမ်လက်ရှိအာဏာရပါတီကိုနိုင်ထားတဲ့မျိုးနဲ့တခုဖြစ်တဲ့တော့ကြောင့်မလို့တကယ်ကိုကိုတို့ပြောင်းကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီအတွက်ကတော့ညာစွာဆုံးဖြုံးနေနာမှုရှိပါတယ်အဲ့တော့အခုကိုတို့လုပ်တဲ့ဒီပွဲလေးရလေးပဲပြောင်းကြံ့ခိုင်တဲ့ဖွံ့ဖြိုးရေးပါတီဆက်လက်ပြီးတော့ရှင်သန်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လောက်တာမဟုတ်ဘူးဒီစိတ်ကမ်းမျိုးတွေကိုချစ်တဲ့ပြည်သူတွေကနေပြီးတော့မဖြစ်သိမ်းဖို့ဆိုတော့ရည်ရွယ်ချက်ကိုကိုတို့ကတော့အင်တိုင်းအားတိုင်းပူပေါင်းပါဝင်ကူညီတာပဲဖြစ်ပါတယ်လို့ပြောလို့ပါခင်ဗျာစစ်တပ်ကြီးဆိုတော့တော်ပြည်တော်စုလွတ်တော်တင်းပြီးသွားပြီလားဟေးအဲ့လိုမလို့ခဲ့လေဒါနဲ့ပြစ်လိုက်ဟိုးဆိုရင်အာမလို့ပြစ်တော့ပါဘူးတွေးလို့ဆိုတော့ကိုမျိုးနေတဲ့အနည်းဆုံးနိုင်ငံရေးရဆိုတော့ဟိုကျွန်တော်ကဒါပထမအကြိမ်နဲ့ဒုတိယအကြိမ်မှာဟလာရှုံးခဲ့တဲ့မြို့နယ်ကြီးဖြစ်တာ။ရှုံးခဲ့တဲ့မြို့ဖြစ်တာ။ဟိုးအရင်တုန်းကတော့နိုင်ငံဘူးတယ်ပေါ့နော်။ဘိုးတော်ကနိုင်ငံဘူးတယ်အခုနောက်ပိုင်းမှာတော့ရှုံးနေရှုံးတွဲဆောင်နေတယ်။အဓိကတော့ပါဆိုဝင်ဆောင်မှုပါ။အဲပြည်သူကိုအလုပ်ကျွေးပြည့်တဲ့သူကဝင်ဆောင်မှုကောင်းရင်ကောင်းတဲ့သူအားပေးတာ။ဒါဘယ်သူမှမဟုတ်ပါဘူး။ကျွန်တော်လည်းတောက်လျှောက်ပါတာ။ပထမအကြိမ်ဒုတိယအကြိမ်ပါလာတဲ့အခါဒါအဓိကပဲ။ဒီကကသူ့ရဲ့ဟိုပေါ့နော်။ဒီလိုရှင်းပေါ့။ဟုတ်ပြီရေလုံးဆောင်ခဲ့ပြီသူရေဦးနေပြီဟာကြည့်ပါပါစိတ်ကမ်းမျိုးနယ်ပြည်သူများမဲပေးနိုင်ရေဒိုးရေဒိုးရေစိတ်ကမ်းမျိုးနယ်မဖြစ်သေးရေဒိုးရေဒိုးရေစိတ်ကမ်းမျိုးနယ်ဟာဘူလအတိုင်းခါရှိရေဒိုးရေဒိုးရေဘူစီတော့ဆလာဘွန်ကောင်းကဲမေဘိုင်ဘိုင်ဘူဝါဘီဘီဒိုးဘွေဒိုးဘီဒိုးဘီစိတ်ကမ်းဘေးဒါလို့စိတ်ကြီးဒါလို့ရေကြီးကိုယ်ပိုင်မြတ်ပါ